ကဲဒီနေ့စပိန်နေတဲ့တစ်ဖက်လေးဗျာတော့ဘာဒီနေ့တာရတဲ့ရာသီဥတုတာရတဲ့နေ့လေးလို့ဆိုရမှာဗျာစပိန်လေးလည်းနေလို့ကောင်းတယ်တွေ့ရမြင်ရကြည့်ရတာတွေလည်းဘုံမတာရတယ်ဗျာကျမကြီးလည်းကောင်းတယ်ချွေးနေလည်းကြည့်ရတယ်ဒီလည်းလမ်းဆန်းတယ်ဒီရာသီဥတုကရမ်းတာရတော့ဖိနေရတော့စိတ်လို့ရတော်တော်လေးကောင်းတယ်အောက်ပါစပိန်လမ်းပြီးတာစပိန်လမ်းပြီးတာတယ်အောက်ပါတော့ဒီကစပိန်နဲ့အမြဲတမ်းနေနေကြလမ်းဖြစ်နေတော့ဒီမှာအပေါ်လောက်တက်နေလိုက်တာOh, my second. This side of Korea. Total virus of Korea, sideway that I put her in Korea. Kiloဗျာနှားလေးတော့နေရတိတ်ရတက်ရဆိုတာပေါ့ဒီကလမ်းလျှောက်တဲ့လူတွေပြေးတဲ့လူတွေစပိတ်စီးတဲ့လူတွေလမ်းလျှောက်တဲ့လူတွေပြေးတဲ့လူတွေစပိတ်စီးတဲ့လူတွေလာရတဲ့နေ့တွေတော့ပါဖတယ်ဒီလေးဖိနေရချွေးတော့ဘရော I guess I have 9G Oh shitပေါ်လန်ဆုံးအောင်ဆင်းရတယ်လေအောင်ဆင်းကောင်းမှာဟိုကပြန်ကူးရင်ကောင်းမလားတက်ချိုးရမယ်ဝါဟိုအဲ့တော့ဟိုဘက်ပြန်အဲ့မြို့ထဲဝင်ရောဘာဟုတ်ပြန်ပြန်ပဲဘောပြန်ကူးမယ်ဒီဘိုးရဒီလောက်ပဲစီးမယ်ပြန်လာဦးလေးတယ်ပြန်လာဦးHello Korea ဆိုတာပဲ